ကဘာစီကြီးနှစ်ကြိမ်ဖြစ်ပြီးနောက်မှာတော့ကဘာလုံခြုံရေးနဲ့ငြိမ်းချမ်းရေးကိုထိန်းသိမ်းဖို့ကဘာကုလသမဂ္ဂအဖွဲ့ကြီးကိုဖွဲ့စည်းခဲ့ကြပါတယ်။ကုလသမဂ္ဂအဖွဲ့ကြီးမှာထွေထွေတွေ့ရင်မှုချုပ်အမြင့်ဆုံးရာထူးဖြစ်ပြီးကဘာငြိမ်းချမ်းရေးလုံခြုံရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတွေကိုဆက်စပ်တာဝန်ယူကိုင်တွယ်ဖြစ်ရှင်းရတာပါ။ Mr. Trivliga ni ni Mr. Ban Ki-moon thi twe twe yin mu shi u tan win than saung ka de the ma myama lu myo u tan ha ka ba nyin nyan yi twe chi ma de swan saung mu rue ne thu jin song twe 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 yin mu phit ka ba ga chi chu ka ja ya ba de and their installations was already in progress tu a ar every time pa de no myo nge le ma mwe phwa ka da phit bi tan de no myo da chang ga the tan aung ka yan gung tak ka tu ma pwe ya ka ba de လွတ်လပ်ရေးရာပြီးကစားအတံလွင့်ဌာနဒါရိုက်တာအဖြစ်မှူထမ်းခဲ့ပြီးပြန်ကြားရေးဝန်ယာသူနဲ့ဝန်ကြီးချုပ်ဦးနုရဲ့တွင်းရေးမှုအဖြစ်ဦးနုရဲ့မိကွန်းတွေကိုရေးသားပေးခဲ့သူပါ။ထောင်ကိုးရာ59နှစ်မှာကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာမြန်မာတမ်မတ်အဖြစ်ခန့်အပ်ခံရပြီးကမ္ဘာရေးတွေမှာတက်ကြွစွာပါဝင်ဆောင်ရွက်ခဲ့ပါတယ်။ဟုတ်ထမ်းဘီဖော်ဒီအက်တင်းစက်ရက်တရီဂျ
out some preliminary details before his conference. ဘာကြိုက်ပါဘာလို့စိတ်ချမှာဆိုလို့ရှိရအောင်အဖွဲ့တော်ဒီလိုဆိုရတဲ့အကြောင်းကလည်းပဲဒီအခုတန်းဆောင်းရံကြတဲ့လူဆောင်ချက်ဒီဒါမနေနော်တော့ပြန်မှာပဲအခုတိုက်တန်တဲ့လူရတဲ့ဒီကိုဒီကမာနဲ့ချီပြီးတော့ညီညာရအောင်တုံပြရအောင်တုတ်တဲ့ရအောင်ဆောင်းတန်ဆောင်းပြီးသွားတဲ့ပုံပုံ ဥတန်ရဲ့ကုလသမဂ္ဂမှာတာဝန်ထမ်းဆောင်ခဲ့တဲ့ကာလအတွင်းလေးစားပွဲရာတွေနဲ့ပတ်သက်ပြီးကုလသမဂ္ဂမှာတာဝန်ထမ်းဆောင်ခဲ့မှုတဲ့ဒေါ်ဆန်းစုကြည်ကအခုလိုပြောပြပါတယ်။အမှန်ပြောလို့ရှိလို့ရှိရင်အဒီကကုလသမဂ္ဂမှာလုပ်လို့နေတော့အဲဥတန်ကအထွေထွေတွေမှုကြောင့်ဆိုတဲ့ဟိုအဒီတို့ကဗမာတယောက်လိုပဲနေတယ်။အဲ့တော့ပို့ပြီးတော့ကိုရေးကိုတာဘက်ကနေနေပေါ့နော်။အဲဥတန်က
ဒီလိုမမာလေးဆိုတော့တွေးဆုံပွဲတွေပါတယ်ဖြစ်အောင်လို့မမာလုပ်ပေးတယ်အဲ့တော့အဒီတော့ကတော့ပထမကတော့မမာတယောက်အနေနဲ့မမာလူကြီးတယောက်ပေါ့နော်မမာအချင်းချင်းကိုပြန်ပြီးတော့ကြည့်ရှုဆောင်ရှောက်တယ်မမာလူကြီးတယောက်အနေနဲ့မြင်တယ်ဒါကုလသမဂ္ဂရဲ့အဒွေမှုချုပ်အနေနဲ့မမြင်မှုတော့မမြင်တော့မြင်ပါတယ်ဒါပေမဲ့မမာလေးဆိုတော့အဲ့ဒီမမာဘက်ကမြင်ရပို့ပြီးတော့ပို့ပြီးတော့အင်းအားများတယ်လို့
ူးရိုးလေးခေါင်းထဲမှာဖြစ်ပေါ်လာတယ်အင်တာမှလူကြီးလူကောင်းပြီးသားတယ်လူကြီးတယောက်ပြီးသားတယ်လူကြီးတယောက်လို့စောစောကပြောတယ်ပေါ့လူကြီးတယောက်လို့ဒီဗမာတွေကနေပြီးတော့အဲအောင်မြင်မြင်နဲ့ချင်းချင်းရှာရှာအချင်းချင်းပေါ်ပေါ်အဲအင်တာမှဩဇာကြီးတဲ့လူကြီးတယောက်ဖြစ်နေတဲ့အခါကျတော့လူကြီးတယောက်အနေနဲ့ဗမာတွေအလုံးရှိတဲ့ဗမာတွေအလုံးကိုပြုစုရမယ်ဆောက်ရှောက်ရမယ်ဆိုတဲ့လူကြီးစိတ်ဓာတ်ရှိတာပေါ့လူကြီးစိတ်ဓာတ်ရှိတယ်အင်တာအင်ဂျီရတယ်အင်တာပြီးတော့လုတ်တဲ့ကိုင်းတဲ့နေရာမှာလူလေးစားစရာချင်းညိုစရာဖြစ်တယ်ဒီအလီတို့ကုလသမဂ္ဂမှာနေလို့မှဆိုလို့ရှိရင်ကုလသမဂ္ဂဝန်ထမ်းတွေရောကုလသမဂ္ဂမှာရောက်နေတဲ့တခြားနိုင်ငံကတာတမန်တွေရောကဥတ္တကိုအင်တာမှလေးစားကြ1960ခုနှစ်ဆွီဒင်နိုင်ငံသားကုလသမဂ္ဂထွေထွေတွင်းရေးမှုချုပ်ဒက်ခါမရှိုးရုတ်တရက်ကွယ်လွန်သွားတဲ့အခါဥတ္တကိုထွေထွေတွင်းရေးမှုချုပ်အဖြစ်လုံခြုံရေးကောင်စီရဲ့ထောက်ခံခြင်းနဲ့ကုလသမဂ္ဂထွေထွေညီလာခံကနေရွေးချယ်တင်မြှောက်လိုက်ပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီတော့ကဒီခုအထက်ကရောင်းချင်းတဲ့တက်ခါမရှိုးကဒီအာဖရိကနိုင်ငံမှာအစ်မွားတော့ပွားပြီးဆောင်းနေနေပြည့်ကြပြီးသိဆုံးသွားတဲ့အတွက်ဘယ်သူကိုအဲကျွန်တော်အခုညွှန်ခိုင်းရမှာလဲပြဿနာဖြစ်တဲ့အချိန်ကမှအဲ့ဒီတော့ကစီအေးစစ်ပွဲဖြစ်နေတဲ့အတွက်ဒါကအမေရိကအုပ်စုကဒါလည်းပဲသူတို့လူလာတဲ့တယောက်ကျင်းနေတယ်ဒီရုရှား
ကျောင်းမှာဖြစ်တဲ့သုံးလိုက်တဲ့အခါကျတော့ဥဒ္ဒံသွားပြီးတော့အဆူဖြစ်တယ်ဥဒ္ဒံကျောင်းရောင်းရှောင်းဖြစ်တဲ့သုံးလိုက်တဲ့အခါကျတော့ဥဒ္ဒံသွားပြီးတော့အဆူဖြစ်တယ်ဥဒ္ဒံကျောင်းရောင်းရှောင်းဖြစ်တဲ့သုံးလိုက်တဲ့အခါကျတော့ဥဒ္ဒံသွားပြီးတော့အဆူဖြစ်တယ်ဥဒ္ဒံကျောင်းရောင်းရှောင်းဖြစ်တဲ့သုံးလိုက်တဲ့အခါကျတော့ဥဒ္ဒံသွားပြီးတော့အဆူဖြစ်တယ်ဥဒ္ဒံကျ
ဥက္ကလူအဲ့နိုင်ငံမနိုင်ငံကအမြဲတမ်းသာမကြီးကုလသမဂ္ဂကိုအထားလိုက်ပုဂ္ဂိုလ်ကတော်တော်လှူထားတာပဲရှင်းတဲ့ဒုက္ခကဒီမနိုင်ငံရဲ့တိခါကြောင့်လေနိုင်ငံတိခါကြောင့်လေရသွားတော့အဲ့ဒါသူကသူအဲ့ဒီအခြေအနေကဘာနာပြောလို့လဲသူအခြေအနေမပြလိုက်နေဘူးသူကခံရတယ်အဲ့ဒီအချိန်မှာဘာနာသူအခြေအနေကဘာဖြစ်နေလဲဘာလုပ်ရလဲတော့ဒါလာပြီးတော့ တော့ဝေးတယ်ပေါ့ဝေးတဲ့ခါကျတော့ထိုက်လိုက်တာနားမဲ့သူကဗတ်တက်တာအချိန်မြောက်ကမ္ဘာကုလသမဂ္ဂကလူမျိုးမှုကိုဖြစ်တယ်ပေါ့အဲ့ဒီအချိန်ကျတော့သူဆွေးရင်ဖြစ်လာဥဒန်ဟာကမ္ဘာငြိမ်းချမ်းရေးအတွက်ရေးပါတဲ့အထိမ်းအမှတ်မရှိတဲ့ဆောင်ပုဂ္ဂိုလ်တူဖြစ်ပါတယ်ဗမာလူရှားမှုအဖွဲ့ကြီးကိုမွေးဖွားပေးခဲ့တဲ့1995ခုနှစ်မှာအင်ဒိုနီးရှားနိုင်ငံဗန်တောင်းမှာကျင်းပ
ပြည်သူတွေကိုပြန်လည်ပြန်ဆက်ပြီးတော့ပြောကြပါရစေ။တတိယကမ္ဘာစစ်ဖြစ်လို့နေပါသည့်အငြင်းပွားခဲ့ရတဲ့1984ခုနှစ်ကျူပါနျူကလီးယားဒုံးပျံပြဿနာကိုသူရဲ့တဏ္ဍာရေးကျွမ်းကျင်မှုနဲ့ကင်တွယ်ဖြေရှင်းပေးနိုင်ခဲ့ပါတယ်။ဒါပြင်ကွန်ဂိုပြည်တွင်းစစ်၊ဗီယက်နမ်ပြည်တွင်းစစ်၊စိုက်ပရက်အရေးအရာအစ်ရေပရီပကာ၊အိန္ဒိယပါကစ္စတန်ပြည်ပကာစတဲ့အရေးခင်ကြီးတွေကိုဗမ်လိ
Sale Pawin Gebare. ဒီဘာပြဿနာလဲဒီဘာပြဿနာလဲဘာလို့လဲမှီပြီးတော့เนาะအဲဟိုအစ်စ်ပြုံးကြတဲ့လို့ပြီးတယ်အဲဒီဘာလဲပြီးတယ်အဲမှီတဲ့ကြတဲ့တော့ဘာလဲဆိုတော့ဒီသူကမှာဟာလာဒီဘလိုနဲ့ကသူ့ဆက်ကသူ့ဆက်မဆိုင်ဒီခါတယ်လာပြီးတော့တတ်နေတာဟာရှင်းဝတ်တတ်နေတာဒါအမြင်ငယ်ရဲ့ဟိုဒူလူကဟိုကစပိုင်လေးများကဒီလိုဖြစ်တဲ့ကဖြုတ်ခိုင်းတာမဖြစ်ဘူးမဖြုတ်ရဘူးထပ်ပြုံးပြီးသဘော
ကျွန်တော်ကဒီအဖွဲ့နှစ်ခုကြားထဲမှာတခါလေးကိုပြေးလဲအောင်ဒီနေမအားညမအားမမောမပလုတ်ကြိုင်လိုင်းနေတဲ့ကိစ္စအားနောက်ဆုံးစစ်ကိုပြန်ပြီးသွားတယ်ဒီဥစားရတဲ့မျိုးဒီကုလသမဂ္ဂရဲ့ဒီလိုမျိုးအကြီးမားဆုံးတော့အောင်တယ်ခုကဘာညဉ့်ညဉ့်လို့ပဲဆုရှင်တော်ဆန်းစုကြည်ကဥတန်တရားနှစ်မြောက်မွေးနေ့အထိမ်းအမှတ်ဖြင့်ညဉ့်ညဉ့်နဲ့ပတ်သက်ပြီးအခုလိုပြောကြားခဲ့ပါတယ် ညီညာရေးအတွက်အရေးကြီးဆုံးချက်လက်ကတော့သဘောထားချင်းမှုပဲလို့အဲ့ဒီချက်ပါပဲဆိုဒူတိုင်းလူတိုင်းကတော့ကိုယ့်အမြင်ရှိတာပေါ့ဒီကိုယ့်အမြင်ကိုပဲစုပ်ကန်ထားမယ်ဆိုရင်တခြားဘက်ကတခြားလူရဲ့အမြင်ကိုတော့ဘုံအထက်မတွက်ဘူးဆိုလို့ရှိရင်တော့အငင်းချမှုဆိုတာမလွဲ့ဘူးအဓိပ္ပာယ်ကလည်းဖြစ်ပါတော့အဲ့တော့ညီညာရေးအတွက်တကယ်အရေးကြီးတယ်ဆိုတာကိုနားလည်အသိမှတ်ပြုပြီးတော့အဲ့ဒီ
ကျွန်တော်တို့ရဲ့ပြည်ကကုလသမဂ္ဂရဲ့လူမှုရေးအဖွဲ့များစွာကိုထူထောင်ခဲ့တဲ့အထင်ကြီးပုဂ္ဂိုလ်လေးဖြစ်ပါတယ်။ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ်ကုလသမဂ္ဂတက္ကသိုလ်ကုလသမဂ္ဂပတ်ဝန်းကျင်ထိန်းသိမ်းရေးအစီအစဉ်သူတေသနာနဲ့လေ့ကျင့်သင်ကြားရေးအစီအစဉ်တွေကိုစတင်ထူထောင်ခဲ့တဲ့သူပါ။ ပညာရေးကိုထူးလေးထားသူဖြစ်တဲ့အတွက်ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ်တွေမှာပညာရေးကိုထူးဦးစားပေးခဲ့ပါတယ်။
နိုင်ငံကတက္ကသိုလ်တွေကဥတန်ကိုဂုံနူးဆောင်LED ဘွဲ့20ငါးခုပေးရခဲ့ပြီးဒေါက်တာဘွဲ့ငါးခုပေးရခဲ့ပါတယ်ကုလသမဂ္ဂအစအဦးနေ့ရှိကျောင်းငယ်လေးတစ်ခုကိုဥတန်ကျွန်းလို့အမည်တက်ဂုံပြုထားပြီးမလေးရှားနိုင်ငံကလည်းကွာလာလမ်ပူရှိတန်တမန်လမ်းကိုဥတန်လမ်းဖြစ်ဂုံပြုအမည်ပြောင်းလဲခဲ့ပါတယ်ကျွန်တော်နိုင်ငံတိုချိုရှိကုလသမဂ္ဂတက္ကသိုလ်ကဥတန်ထိမ့်မှတ်တင် ကျွန်တော်တမကနိုင်ငံတကာအကြောင်းကဥတန်ပညာသင်စုကိုယနေ့ထိဆက်လက်ချင်းမြင့်နေသေးပါဒါပြင်အိန္ဒိယနိုင်ငံကဂျဝါဟာလာလေးရူးညီညာရေးစုကိုလည်းချင်းမြင့်ခဲ့ပါတယ်ဥတန်ရဲ့ဂုံယူလေးစားစရာတွေနဲ့ပတ်သက်ပြီးအနာဂတ်လူငယ်တွေကိုတောင်းဆန်းစုကြီးကအခုလိုပြောကြားခဲ့ပါတယ်ဥတန်တယောက်တည်းနဲ့ဥတန်တို့ရဲ့ခေတ်အကြောင်းကိုပြောချင်တယ်အဲ့တော့အခုလက်ရှိကျောင်းသားတွေကဥတန်တို့ရဲ့ခေတ
เนี่ยโคโลนีไดมิตรคู่ဖြစ်ခဲ့တယ်အဲ့တော့အဲ့ဒီလိုတိုင်းပြည်အောင်မှာအဲ့လိုကိုလိုနီစနစ်အောင်မှာဘယ်လိုကိုတိုင်းပြည်လွတ်လပ်ပြီးတော့ကိုတိုင်းပြည်ဟာအများလေးစားလုပ်တဲ့နိုင်ငံတစ်ခုဖြစ်လာအောင်ဘယ်လိုအဲ့ဒီခေတ်တုန်းကចောင်းသားလူငယ်တွေကကြိုးပမ်းခဲ့တယ်ဆိုတာကိုအခုတန်တယောက်တည်းပဲဥတန်ရဲ့ခေတ်ဥတန်ရဲ့ခေတ်ဆိုတာလူလူပြောလိုက်ရမယ်ဆိုရင်လွတ်လပ်ရေးရအ
ကျွန်တော်တို့ကလည်းဒီလိုမျိုးကောင်းဆောင်များရဲ့ခက်ပါအဲ့ဒီခက်ကိုလေ့လာပါအဲ့ဒီခက်ကဟိုသင်္ကန်းစာတွေကိုယူပြီးတော့ကိုယ့်ခက်ကိုလည်းကြောင်မြအောင်လို့အောင်မြင်အောင်လို့လုပ်ပါလို့သူကဂျာနယ်လစ်အူလေးဖြစ်ခဲ့ပြီးစားဆောင်မဂ္ဂဇင်းတွေမှာမင်းတီလာဆိုတဲ့ကလောင်နာမည်နဲ့ဆောင်းပါးတွေရေးသားခဲ့တယ်လို့ဂျာနယ်လစ်အူဖြစ်အမြဲပဲဂုဏ်ယူဝမ်းမြောက်ကြောင်းသူ့ရဲ့ပြောရေ